我那看地上来的，爸妈表达高位站不着，喏，都表来 MIT 大把嘞，都超看嘞。我那看看就一些把嘞，他们都是来对，这都爱念密码，细腻嘞，看他看他表嘞，喏，爱念密码就都细腻嘞，爱的招呼就都比你样嘞，面的样嘞，对的样嘞，你那不然有旁边路看上你的父母哩，这超高位都会来听嘛，我也偷来改你样嘞。那处理，俺们所以老嘛不喏，俺们所以也，我基督教会这么多事嘛不喏，俺们所以你老干的了，老老也教会这么多，这会是什么？那处，基督的信仰里边，人们呢，路看啥呢？这搞的伢一个，这谁懂呢？怎么进来的？啊，牛啊，教会这么多会哈，进来的，啊嘞，俺们牛大教会这么多，我嘞，会里有吧？就都这谁懂呢？伢一个的了。这个案子就能说不了一些呢，就是咱说这个了嘛，这个我在拼嘛说的嘛，哎呦，咱们的房产里呢，电影院比如这些案子比较更那个哈，俺们就说一下电影院没被他了，没见了。阿龙没来吧 ？Freedom of Myanmar Channel 嘛，就是来吧的。你现在听收听的讲的，我电视被嘛批的，他讲就那 channel 我 subscribe 老他不当手表些，那个虽然当在这里我还要继续累了尾巴，当在加班干呀。阿龙哥，这位结束的嘛嘞？我说，今朝都面来对你呀，来，来对家来家里个，来对家家。今朝都啊，面来对来带，买买来交，买买来交，今朝都啊，表表你啦，批点多。阿龙哥，难蛮时间嘞，买你蛮低个单嘞，买买来都今朝都冇偷看来么？妈你们爹呢妈妈的路现在都赢过弄不弄不赢的不过嘴路嘴所以呢现在都没套看的物件妈妈妈妈的现在就有的这车三个米里的妈妈妈妈的爹呢妈妈妈妈爹的爹妈妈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 的拉面呢，明个拉瓦喏，明个拉瓦吃过一遍呢，帮忙跟我比这么吧的，好个，太多也是吧这边喏，过拉面啦，买拉面啦，我们这边喏，阿罗，这里呢嘛，你也得表扬没？阿罗，我们家里等下今天洗的水，拿开呀，阿们这也开的水，刚刚呢，立路呀的喏，立吧，今天，本来呢也不那个。对耶，没有大家过，爸妈带么着喏，土汤那段，就那谁都这嘛，来偷看嘛嘞，来就那偷看嘞，这不如讲来偷看嘞，都得拍谁来的，爸妈没有大家带么着啦，喏，第一段就那偷看嘛嘞，对耶，老爷过来就那偷看嘞，都拍谁的拍谁过来就那偷看嘞，阿伯的。他批了嘞，这出来呀，违法啦的呢，多老批的，没的，伢也没家的，他说批把的，牛人当的把都，哦啦，对的呀的，喏，这出来这钱掏哪路把都，慢慢塞毛边喏，他俺们说要那七十平嘛，文具的包那七十平嘛多了吧，他说了，那是俺们家说要得嘛，假如俺那没毛病，老板问过，刚才我讲来东山楼内的，俺们家说要得嘛，是个老的。假如没得老的哦，他给我放到哪里个？没用钱了么喽？爸妈大哥也这么老，所以嘛，他弟弟家破钱嘛，俺们家所有老干的，不赚的嘛，那赚不赚的上面的嘛，多你了吧？喏，今天今朝都到来一个了，家里人的面，喏，他瞅到来人的话的，没有来，六岁的没来家的。他说了，假如的对门来的，快安那的，路线来家的，包娃的新兵来家的，喏，假如安那包娃的新兵来家的，阿多，第假如安那对，第二那第二，六江大片木的，都啊都我偷看没，都我们偷看的都我得没，第六快递的人嘛来，清朝木大片木的谁来的，阿多没有来呢，没查的，六月的个安那对六来的，假如对六来的对呀的。第一段 ，MG 所有人嘛嘞，老嘛嘞，这瞅到搞你哈，阿那亚路老板员一段，
ချင်းချင်းသွေးခွက်တက်ရှူတယ်နော်လောက်ကြံတက်ဖြတ်မှုတွေတော့ရှိလာနိုင်တဲ့အဆင့်တွေအများကြီးရှိပါတယ်ဒါတွေကိုတချို့တချို့သောအမကြီးဆိုရလက်အောက်ကတချို့သောပုံကိုတွေကဟိုတောင်မစင်ရေမကြစကားတွေနဲ့နော်ပောက်ကြရတွေရှောက်ပြောပြီးဖုံးဖို့ကြိုးစားနေတယ်စင်တရီကိုစိတ်တည်နေဖုံးဖို့ကြိုးစားနေတဲ့ကိစ္စတွေလည်းအများကြီးရှိတယ်အဲ့တော့အမကြီးဆိုရလက်အောက်မှာလုံနေတဲ့ဟိုတချို့ဝင်းကြီးဌာနကဘာလို့ပြောနေတဲ့ကောင်းနေအဲ့ဒီကောင်းနေကိုယ်တိုင်ကိုကပြည်သူပေါ်တစ္ဆာဖောက်နေတယ်အဲ့လိုတစ္ဆာဖောက်ပြီးမှရာထူးအာဏာအတွက်တစ္ဆာဖောက်လောက်ကန်လောက်ပိုင်ခွင့်တွေအတွက်တစ္ဆာဖောက်နေလို့မဟုတ်လို့တချို့တချို့တော့အဖွဲ့ကြီးတွေဒီအမကြီးလက်အောက်ကတော့သွားတယ်ဒါပေမဲ့အဲ့ဒီလိုအာဏာယူတွေအမိန်ပေးခိုင်းစေမှုကိုမလုပ်ချင်လို့မလို့ကိုယ့်ရဲ့ကိုယ်ပိုင်အတွင်းနဲ့အကြံဖတ်စစ်အုပ်စုကိုနီးမျိုးစုံနဲ့တိုက်နေကြတဲ့အဖွဲ့တွေအများကြီးပါနော်အဲ့ထဲမှာဘုံငကားလည်းပါပါတယ်အဲ့တော့တချို့တချို့တော့ MG လောက်ကအာနာယူတဲ့စောက်ယူတွေရဲ့ဇာတုမတ်တဲ့ကောင်တွေရဲ့အမိန်အာနာကိုမလိုက်နာခြင်းလို့စောက်တလွဲအမိန်အာနာတွေကိုမလိုက်နာခြင်းလို့ဘုံငကားဟာသူရဲ့ဗမာကာကွယ်အမျိုးသားကာကွယ်တပ်မတော်ထောင်ပြီးမှအမကြီးဆိုရနဲ့လက်တွဲထားတယ်ကာကွယ်ရေးဝန်ကြီးနဲ့တော့လက်တွဲထားတယ်လူမှန်နေနဲ့လက်တွဲပြီးမှတကယ်လူမှန်နေရဲ့ကွန်မန်းအောက်ကနေပြီးတော့ချိတ်ဆက်ပြီးမှအကြမ်းဖက်အုပ်စုကိုတိုက်ခိုက်နေတယ်လို့မြင်တဲ့အတွက်ကျွန်တော်ဒီဘုန်းကားရဲ့လုပ်ရက်ကိုထောက်ထားပါတယ်အဲ့တော့ဘုန်းကားကိုမကြိုက်တဲ့ခွေးသောင်းသားတွေရှင်လက်ပါနော်အမကြီးအစိုးရမှအစိုးရတရားမှမှန်နေမှန်နေလို့တချို့ချီပရိန်အုံနောက်နဲ့អော်နေတဲ့កောင်းနေလက်ကျွန်တော်ကောင်းနေရနေနော်ဘလို့လို့ရတယ်အဖရန်လို့လို့ရတယ်သွားပါနိုင်ငံရေးအကြောင်းကိုခင်ဗျားတို့တေချာနားမလဲဘူးအောက်ချိန်မှာဘာဖြစ်နေလဲဟိုအထက်မှာဘာဖြစ်နေလဲအလဲမှာဘာဖြစ်နေလဲခင်ဗျားတို့တေချာမသိဘူးတေချာမလေ့လာဘဲနဲ့အိမ်ထဲကနေပြီးတော့ခင်ဗျားတို့ထောက်ပံ့နေတာထောက်ပံ့ရုံလေးလောက်နဲ့အိမ်ထဲကတည်တဲ့အတိလောက်လေးနဲ့တချို့ဟိုလူမှန်နဲ့ဒီလူမှန်နဲ့မှားတယ်ဆိုပြီးမှခင်ဗျားတို့ဝေဖန်ပိုင်းခြားနေတယ်ခင်ဗျားတို့ချီပရိန်အုံနောက်တွေနဲ့တချို့တော့နော်အဆွဲကြီးတဲ့ပုံကိုယ်တွေကျွန်တော်ကောင်းနေမှာလစ်ပါကျောက်ကအမှန်တရားကိုပြောတယ်အမှန်တရားကိုထောက်ခံတယ်ဒီနေ့တော်လိုင်းကြီးကာလာတဲ့ကြာလာတယ်မြတ်ကျွန်တော်တို့ပြောပြီးသားလीတချို့အခွင့်အာဏာတွေကိုလွဲသုံးစားလုပ်လာတယ်ယာရုတွေလုလာတယ်မင်းအောင်လည်းလည်းမချဘူးလုလာတယ်ရှိတယ်နော်အသားတွေကလောက်ဆိုတာနေရာတိုင်းမှာရှိတယ်ဒါတွေကိုကျွန်တော်တို့ပြည်သူတွေသိဖို့လိုတယ်ကျွန်တော်ပြောနေတာဒီပြည်သူအတွက်ပြောနေတာဒီနေ့မသိတဲ့ပြည်သူတွေတစ်ဖက်ပေါက်ပြည်သူလေးတွေရှိနေလို့မလို့ဒီစကားတွေကိုကျွန်တော်ဓာတ်တက်ပြောရတာဖြစ်တယ်နော်အဲ့တော့တချို့နိုင်ငံညာကနေអော်နေတဲ့ဒဇင်းထောင်းနဲ့បាញ៉ាနဲ့အဲ့ခွေးត្រောင်းသားတွေសောက်យុနော်မျိုးអណောင်သိန်းတို့ပါတို့အဲ့ត្រောင်းသားတွေសောက်យុတွေတချို့អော်နေတဲ့កောင်းនេះဒီលោកရက်တွေကိုဒဇင်းထောင်းနဲ့លោកရက်တွေပါမထောက်ခံပါဘူးဘလို့ဖြစ်တဲ့បែងាဖြစ်တဲ့សិនပြိုင်សូរយាတွေပါនេះဒီលោកឈីប្រိုင်းအတွင်းနဲ့ပြောနေတဲ့កောင်းនេះကိုရှင်းကျွန်တော်ပြောရှင်းတာအဲ့မေလို့တွေမြန်မာပြည်တဲ့ကိုပြန်လာခဲ့ပါလက်ရှိစီရဲနယ်မြေတွေမှာလာကြည့်ပါဘလို့ဖြစ်နေလဲဆိုတာကိုနော်အထအောက်အားလုံးကိုလာကြည့်ပါအလူခံပေးရုံနဲ့အလူငွေလေးပေးရခံပြီးပေးရုံနဲ့နော်ခင်ဗျားတို့တိုင်းပြည်တာဝန်ကိုကြည်အောင်ထမ်းဆောင်နိုင်ပြီလို့မထင်နဲ့မြေပြည်မှာအသက်ပေးပြီးတိုက်နေတဲ့သူတွေဒီအထက်မှာတယောက်နဲ့တယောက်စင်ပြိုင်အာဏာလုမှုတွေဘယ်လိုတွေရှိလဲတယောက်နဲ့တယောက်ဘယ်လိုအကောက်ကျမှုတွေဘယ်လိုတွေရှိလဲခင်ဗျားတို့ဒါတွေကိုသိအောင်ရင်လာစူးစမ်းပါဦးနော်အဲ့တော့ဘုန်းတော်ကရဲ့ဗမာအမျိုးသားတက်မတော်ပေါ့နော်ကာကွယ်ရေးတက်မတော်ထောင်နာကိုမကျင်တတ်တဲ့ကောင်တွေရှိလို့ရှိရင်လဲသေးပါကျောက်ကထောက်ခံတယ်ဇေဇူးကရေရဲဝန်းထောက်ခံပါတယ်။ဒါဆိုတော့မှန်ကန်တဲ့လမ်းကြောင်းကိုဘုန်းကားသည်ရွေးချယ်ပြီးဖောက်ထွက်နိုင်တဲ့အတွက်ကြောင့်ကျွန်တော်သူ့ရဲ့လောက်ရက်ကိုရောသူ့ရဲ့ဖွဲ့စည်းတည်ထောင်မှုကိုကျွန်တော်လက်ခံပါတယ်။ဒါဟာကျွန်တော်တို့ဟာဒီတည်ထောင်မှုဟာသူဒီလိုကာကွယ်ရေးတပ်ဖွဲ့ထူထောင်လိုက်ဆိုတာသူ့ရဲ့လိုက်ကိုလည်းခင်ဗျားတို့ကြည့်ရမှာပါ။သူတို့တရားဝင်ကြေညာတဲ့အရာတွေလို့ခင်ဗျားတို့မြင်ရမှာပါ။နော်။တယောက်နဲ့တယောက်သွေးကွဲဖို့မဟုတ်ပါဘူး။အားလုံးတိုင်းရင်းသားမရွေးပါဝင်တဲ့တော်လှန်ရေးကြီးဒီတော်လိုင်းရေးကြီးစစ်ကြမ်းဖက်အုပ်စုကိုဖြုတ်ချတဲ့တိုင်းရင်းသားမရွေးပတ်ဝင်နိုင်တဲ့တော်လိုင်းရေးကြီးကိုအားလုံးစုပေါင်းအားနဲ့တိုက်မယ်ဆိုတဲ့ရည်ရွယ်ချက်နဲ့ထူထောင်လိုက်တဲ့ဗမာကာကွယ်တပ်မတော်ပါနော်ဒီလိုရည်ရွယ်ချက်ကောင်းနေတဲ့သူတီထောင်သွားတာပါဘာကြောင့်တီထောင်သွားတာလဲအမကြီးအစိုးရလက်အောက်မှာတချို့လုပ်နေတဲ့အာဏာယူတွေကိုစိတ်မချလို့ကျွန်တော်တို့သုံးသပ်ပါတယ်နော်ဒီလိုပဲသုံးသပ်ပါတယ်တချို့အာနာယူတွေအာနာလွဲသုံးကလုတ်တဲ့ကောင်တွေပြည်သူလူထုကိုခုံတုံးလုတ်ပြီးမှနိုင်ငံရေးလှုပ်ရှားပြီးမှအမျက်ထုတ်နေတဲ့ကောင်တွေကိုယုံမယုံကြည်လို့စိတ်မချလို့ဒီလိုသူဟာတကယ်အရေးပါရရောက်တဲ့ခေါင်းဆောင်ပိုင်းတွေနဲ့ချိတ်ဆက်ပြီးမှဒီလိုထူထောင်လိုက်တယ်လို့က
ချုပ်ကတွေးပါတယ်မြင်ပါတယ်ဒီလိုပဲချုပ်အတိတိလိုက်ပါတယ်နော်ဒါဖြစ်လို့ဆိုတော့ဒီမတန်ခင်ကိုဖြစ်ပြသွားတဲ့အဖြစ်အပျက်တွေကိုခင်ဗျားတို့အားလုံးဝေဖန်သုံးသပ်ကြည့်လေပြည်ပနဲ့တချို့ကငွေချပေးုံနောက်နဲ့ရမငွေချပေးုံနောက်နဲ့တို့ဟုတ်လာပြီမှန်လာပြီတက်လာပြီလို့အောင်းမိနေတာတကယ်လက်တွေ့ကြကြသိချင်းမြန်မာပြည်တဲ့ဟုတ်လားပါအဲ့ဖွဲ့စည်းတွေခင်ဗျားတို့ထောက်ပံ့နေတဲ့ဖွဲ့စည်းတွေမှာထဲထဲဝင်ဝင်လေ့လာသားမှာခင်ဗျားတို့ဖေးလိုက်တဲ့အလူငွေတွေနဲ့ခင်ဗျားတို့လက်ထဲထဲလိုက်တဲ့လူတွေကမြေပြင်ကအဖွဲ့စည်းတွေကိုထောက်ပံ့မှုတွေဘလောက်ထိတိုက်ညီမှုကန့်ညီမှုရှိတယ်လဲဆိုတော့ခင်ဗျားကိုယ်တော့ခင်ဗျားတို့ကိုယ်တိုင်ကိုပြန်ဆန်းစစ်လာမဆန်းစစ်ဘဲနဲ့ကုမားဟာဒဇင်းတောင်သားတွေအစင်းမြိုင်ဆိုရဲမျိုးဝင်အောင်သိန်းတို့ဘာလို့ပေါ့နော်အခွေးတောင်သားတွေကိုပြောကျင်တာသိနေကျင်တာနိုင်ငံသားမှာအလူခံပြီးစားမနေပါနဲ့လို့နော်ကကွေတက်ဖက်တွေကိုဗန်းပြပြီးအလူခံစားမနေပါနဲ့ကျောက်ကဒဲ့တော့တာနော်ညွန်နန်တိုင်းလိုက်ကိုကျောက်ကမြင်တွေ့လိုက်ရတယ်ဘုန်းတော်ကောဘာလဲဒဇင်းတောင်နဲ့စင်မြိုင်ဆိုရဲလုတ်တယ်ဟလားဘာညာသာတကာပြောလို့မလို့အဲ့တော့အခွေးတောင်သားတွေတိစေချင်းတာတတိရှိတယ်ဆိုရင်မြန်မာပြည်ထဲကနေလာသားမှာပြည်ပကိုထပ်မပြေးသားမှာနဲ့မင်းတို့အဖမ်းခံရုံလောက်နဲ့ပြည်ပမင်းတို့လိုအဖမ်းခံရခြင်းဆိုဒီမြန်မာပြည်ထဲမှာအဖမ်းခံရတဲ့ကောင်တွေအများကြီးပဲနိုင်ငံရေးလို့လို့ဒါပေမဲ့မင်းတို့လိုပြည်ပကိုထပ်မပြေးဘူးနော်လူတိုင်းတင်မှာကြောက်တာပဲကွာအဲ့တော့ပြည်ပကိုထပ်ပြေးမယ်ပြည်ပနေပြီးတော့ဒီနိုင်ငံဒီပြည်သူတွေအတွက်ဒီတော်လှန်ရေးအတွက်ဘာလို့ပေးနိုင်မလဲမတော်ရမငွေရှာပေးနိုင်တယ်ဆိုရမငွေရှာပေးနိုင်တော့တဲ့စောက်ဆင်းလောက်နဲ့တက်မလာနဲ့နော်မင်းတို့ရှာပေးတဲ့ရန်ကုန်မြို့ကဘယ်တရောင်းသားတွေဘလို့မျိုးစုသွားလဲဘလို့စားတော့သွားလဲဆိုတာကိုလည်းတေးချလေ့လာကြည့်လာအောင်အဲ့ရမငွေရှာတဲ့ပတ်စံနေနဲ့မင်းတို့ကမစားမတော့ဘူးလို့ဘယ်ဖရဲကိုမျိုးပြီးမင်းတို့ချိန်ပြောမလဲဟမ်အဲ့တော့ဒီနေ့ဒီချိန်မှာအဲ့လိုတွေရှိတယ်အဲ့တော့ဘုန်းနဂါရဲ့ကျုပ်ပြောချင်တာကတော့ဘုန်းနဂါတီထောင်လိုက်တဲ့ဗမာမျိုးသားကဝေးတက်မတော်နော်သူပြောတယ် MNDA လာပါလဲသူထောက်ခံတယ်ခုနကဘက်ကကျုပ်ရက်ပါတယ်ဘာဖြစ်လို့ဆိုလက်တွေ့ကျွတ်တို့အိုင်နေမြေမှာရှိနေတယ်ခဏခဏပြောတယ်နော်အိုင်နေမြေမှာကျွတ်တို့ရှိနေတယ်အဲ့ဒီအကြောင်းကိုကျွတ်တို့သိနေရတယ်မြင်နေရတယ်တွေ့နေရတယ်ဒီနေ့ online ကိုဗန်းပြပြီးအလူခံစားနေတဲ့ပုံကိုယ်တွေတချို့ကဝေးတက်ဖွဲ့လက်ထဲမှာငွေထုတ်လိုက်ကြိုင်နေရတယ်တချို့တွေအငူကြီးဆိုးရလက်အောင်မှာပေါ့နော်အငူကြီးဆိုးရရဲ့ဟိုပြည်သူကာကွယ်တက်မတော်ဆိုပြီးမှပေါ့နော်အငူကြီးဆိုးရနေလက်အောက်ကနေပြီးတော့လှုပ်လှုပ်နေကြတယ်ကာကွယ်တက်မတော်တက်ဖွဲ့တယ်ဆိုပြီးမှတချို့ပြည်သူတွေရှီရနေပြီးတော့လက်မှတ်နဲ့အလှခံစားနေတဲ့ကောင်တွေအများကြီးပဲတစိမ့်တုံးနေတဲ့ကျွန်တော်ကြည့်လိုက်တယ်ဟာမြို့သားကာကွယ်တက်မတော်ဖွဲ့တယ်ဟာကြည့်လိုက်တယ်ဘာလဲအမကြီးမြို့သားကာကွယ်ရေးတပ်မတော်ဘာလဲအဖွဲ့တွေရောဘာတွေသူတို့တစိမ့်တုံးနေနေဗျအများကြီးပဲသိလားကျွန်တော်အဲ့လာတော့မှကျွန်တော်လှုံ့ပြလိုက်ပြီထင်တယ်ကျွန်တော်လမ်းလှုံ့ပြခဲ့တာပေါ့နော်ကျွန်တော်ဥစားဖြစ်မှာဆိုလို့မလို့အဲ့ဒီလိုလက်မှတ်တွေဘောင်ချာတွေနဲ့တရားဝင်ပြည်သူတွေရှီရနေပြီးတော့တောက်နေတာဟာအမကြီးဆွေးရတရားဝင်အမိန့်ပေးထားတာလားမေးချင်တာအမကြီးဆွေးရလက်အောက်ကကောင်တွေကတရားဝင်အမိန့်ပေးထားလို့ပြည်သူကာကွယ်ပြည်ရစစ်သားတွေနော်ဒီစစ်သားတွေကပြည်သူတွေရှေ့ကနေတရားဝင်ကောက်တာလက်မှတ်တွေဖြတ်ပိုင်းနေတဲ့တရားဝင်ကောက်နေတာဒီကုတန်းသွားလာနေတဲ့ပြည်သူတွေရှေ့ကကောက်နေတာဒီအမကြီးဆိုရအမိန်ချမှတ်ထားတာလားနော်ဥပမာကုန်းလန်းသွားတယ်ဆိုလို့ရှိရင်တချို့ဖွဲ့စည်းတွေကားတွေကိုကောက်တယ်လက်မှတ်တွေနဲ့ဖြတ်ပိုင်းနေတဲ့ကျွန်တော်ရောက်သွားတဲ့ရွာလေးမှာနော်လက်ရှိပေါ့ရောက်နေတဲ့ရွာလေးမှာตั้วตะเมียลาตะเมียยีนิโอก๊อกนี่ล่ะตะซี้โอ2000น้องแผ่ป้ายเนี่ยถ้าไม่เลยกว่าลูกเราถ่ายจี้นี่ล่ะมะนะ9นาทีเนี่ยตรุโนนี่ก๊อกด่าญัตนี่6คว้ามาตรุโนตีนเนี่ยไอ้เฉิงใต้ล่ะที่เราถ่ายจี้ล่ะกาตะซี้โอ2000น้องแน่หรอครับปะสันเราอวิทแท้แต่บ็อกซ์ลงเนี่ยตะลงยาเลยดีปะสันนี่เบยตัวล่ะဒါမဲ့သူတို့ပေးတဲ့ဘောင်ချာမှာကျွန်တော်နောက်တစ်ခေါက်လိုက်မှာကျွန်တော်အဲ့ဒီဖြတ်ပိုင်းတွေကိုကျွန်တော်တရားဝင်တင်ပြပေးမယ်တရားဝင်ဟုတ်တယ်လို့မယ်ကျွန်တော်အခုလမ်းအခက်ခဲအန္တရာယ်ချောက်မလို့ကျွန်တော်အဲ့ဒါလေးကိုကျွန်တော်လှုပ်ပစ်ခဲ့တာထင်တယ်ကြားခဲ့လှုပ်ပစ်ခဲ့တာနေမှာပါနော်ကျွန်တော်ဘော်ရီကကလှုပ်ပစ်ခဲ့တယ်ထင်တယ်အဲ့တော့အဲ့ဒါလေးတွေကျွန်တော်လက်တွေ့ကြကြတင်ပြပေးမယ်ခင်ဗျားတို့တချို့အဆွဲဆွဲနေတဲ့သူတွေနော်တချို့ MG အစိုးရကြီးကိုကျွန်တော်လက်ယုံပါတယ်ပြည်သူအစိုးရ MG အစိုးရပြည်သူအစိုးရကိုကျွန်တော်တို့ယုံတယ်လက်ခံနေဒါပေမဲ့အဲ့ဒီအောက်မှာပါနေတဲ့လောက်တွေကိုကျွန်တော်တို့ယွန်းလာကျွန်တော်ပြောနေတာအဲ့ဒီလောက်တွေကိုပြောနေတာအမကြီးအစိုးရကြီးကိုကျွန်တော်ပြောနေတာမဟုတ်ဘူး
ဆိုရရဲ့လက်အောက်မှာထဲထဲဝင်ဝင်ပေါင်နေတဲ့တချို့အတွင်းလောက်တွေကိုကျွန်တော်ယွန်းတာယွန်းလို့မလို့ကျွန်တော်ပြောနေတာအဲ့တော့ MG ဆိုရအနေနဲ့စီစစ်ဆမ်းမှာခင်ဗျားတို့အဆိုရတရက်ဖွက်ထားပြီးမှဘယ်နေရာအလုံးလုံးနေရာလဲကျွန်တော်စဉ်းစားလို့မရဘူးစဉ်းစားလို့မရဘူးခင်ဗျားတို့အတွင်းနေရာလောက်တွေကိုခင်ဗျားတို့စစ်ခင်ဗျားတို့အတွင်းထဲမှာကကိုဂျိုးရှာနေတဲ့ခွေးတရောင်စားတွေအများကြီးပဲပြည်သူမျက်ရည်တွေကိုအမျက်ထုတ်နေတဲ့စံကုန်မြေလေးတွေအများကြီးပဲအချောင်သမားတွေအများကြီးပဲခင်ဗျားတို့ MG ဆိုရတယ်မှရောက်နေတာနော်အဲ့ကောင်တွေကိုခင်ဗျားတို့တာဝန်ကြီးကြီးတွေပေးထားတယ်မြေပြင်တပ်ဖွဲ့တွေနဲ့တိုက်ခိုက်ရေးတပ်ဖွဲ့တွေနဲ့ထိတွေ့ဆက်ဆံတဲ့နေရာမှာတာဝန်ပေးထားတယ်တချို့ချို့သောတာဝန်ကြီးပိုင်းတွေခေါင်းကြီးပိုင်းကောင်တွေကိုနော်အဲ့တော့ရင်လေးစရာပဲ MG ဆိုရကိုယ့်အကိုစီစစ်ဆမ်းမှာခင်ဗျားတို့ဆိုရဖွဲ့တွေမှာပြည်သူပေါ်တကယ်မြေပြင်တပ်ဖွဲ့တွေပေါ့တကယ်လှုပ်လှုပ်ပေးနေတဲ့ခင်ဗျားတို့ခိုင်းတဲ့အတိုင်းလှုပ်ပေးနေတာလားဘလို့ပုံစံမျိုးလှုပ်နေတာလဲဆိုတော့ခင်ဗျားတို့စီစစ်ဆမ်းပါဟုတ်ပါတယ်မြေမြအမှန်တရားမြေမြပြောပြပါတယ်ကျုပ်လက်တွေ့မြေပြင်မှာကျုပ်ကရှိနေလို့မလို့မြန်မြပြောပြမှာမပူနဲ့ကျုပ်တက်တဲ့တက်ကြရနေနဲ့ချပြတော့မှာနော် MG ဆိုရခင်ဗျားတို့စောက်ချက်ကွဲတော့မယ် MG ဆိုရစောက်ချက်ကွဲတော့မယ်ကျွန်တော်တက်တဲ့တက်ကြရနေနဲ့ချပြတော့မှာနော်ကျွန်တော်ခုရောက်နေတဲ့နေရာမှာကျွန်တော်ထိုင်ကြည့်နေတယ်။အော်ဒီကောင်လေး MG ဆိုရလောက်ကန် MG ဆိုရပြီပါလေဒီလောက်ဟိုနဲလာမဟုတ်ရံမုံငွေတွေရှာပြီးမှဟမ်ငှက်ကင်မှုတွေဒုံးကြီးကင်မှုတွေဘာကင်မှုတွေပစင်းကင်မှုတွေရှာပေးနေတယ်ထောက်ပံ့မှုတွေအများကြီးပဲတရင်တစ်ဖွဲ့ရေလို့ဖွဲ့စည်းနေပြီ။နေပြီးတော့တက်သိမ်းမှုလုပ်နေပြီ။နော်အထောက်ပံ့နေသလောက်ကောင်းတာဘာလို့ပြည်သူတွေရှိရခေါင်းချတွေဖြတ်ပိုင်းနေတဲ့တရားဝင်ကြီးအလူခမ်းနေတာလဲပေါ်တင်ကြီးတောင်းနေတာလဲကျွန်တော်စဉ်းစားလို့မရဘူးအဲ့တော့ကြည်ဖို့ရမ်းဖို့မပြည့်စုံနေတဲ့အဖွဲ့အစည်းတွေကလက်တို့ကကောက်ခံနေဆိုရင်ကျွန်တော်တို့အနေနဲ့လှူဒန်းကျင်ပါတယ်နော်လှူဒန်းလိုပါတယ်အခုဟာပြည့်စုံနေတဲ့အဖွဲ့ကိုင်ရတဲ့တနက်တွေတချို့တနက်တွေဆိုဒူဘိုင်းတို့တွေနော် AK47 AK ဒင်ချိုးတွေတချို့က KIA ဒင်ချိုးတွေရောပါတယ်ကျွန်တော်တွေ့တယ်တနက်ကြောင်းအားလုံးသိပါတယ်စစ်တပ်ထဲနေခဲ့တဲ့ကောင်ပဲနော်တနက်ကြောင်မသိဘူးဆိုတော့မရှိပါဘူးနော်အဲ့တော့သူတို့ကြိုက်ထားတဲ့လက်နက်တွေကိုကြည့်လိုက်တာလက်လုံးတနက်တောင်တလက်မှမပေါဘူးအဲ့တော့ဖြတ်ပိုင်းတွေကိုကြည့်လိုက်တဲ့အခါမှာကျွန်တော်တို့စီကကောက်တဲ့ခီးသွားလာတဲ့ပြည်သူတွေရှိရနော်ကောက်ခံတဲ့ဖြတ်ပိုင်းကိုကြည့်လိုက်တဲ့အချိန်မှာအမကြီးအမျိုးသားကာကွယ်ရေးအစိုးရတဲ့သူအဲ့ခေါင်းစဉ်တွေနဲ့ကောက်တာနော်တစိုက်သုံးတွေပါစီးတစိုက်သုံးတွေပါပါတယ်ဟာကောင်းပြီကွာလို့ကျွန်တော်မေးတယ်ဒါကဘာထွက်ကောက်တာလဲဆိုတော့ဒါအထက်ကားတဲ့ကောက်ခိုင်းလို့တဲ့ဒီမှာတစိုက်သုံးနေအစည်းစိုက်သုံးနေရပါတယ်သူတို့ရံမုံငွေဒီသွားလာတဲ့ရင်တစည်းကိုပေါ့နော်ဘလောက်ဆိုဘလောက်တတ်မှတ်ထားပါတယ်ပေါ့ဒါတတ်မှတ်နှုံထားနဲ့ကောက်ပေးတာပေါ့ကားကြီးဆိုဘလောက်ကားလေးဆိုဘလောက်တဲ့အဲ့တော့အမကြီးအစိုးရမှာကုန်လန်ပို့ဆောင်ရေးတို့မထာတာတို့နော်ဒီကညာနာတို့ဖွဲ့စည်းထားပြီလားခုဥစည်းတန်းလိုက်ပါလေဖွဲ့စည်းထားပြီလားအဲ့ရဝင်ကြီးတွေဘယ်လိုလဲကျွန်တော်ပြည်သူတွေလည်းမသိရဘူးကျွန်တော်အမကြီးဆိုရအောင်ထောက်ခံထားပါတယ်ဆိုလို့ဒါကျွန်တော်တို့ကဟိုပြောနေရတာလေသူတို့ဖွဲ့စည်းထားတဲ့ဖွဲ့စည်းတွေဘာဖွဲ့စည်းတွေဖွဲ့စည်းထားတယ်ပြည်သူတွေလည်းချမ်းပြောက်ကျွန်တော်လည်းမသိရဘူးတရားဝင်ချပြပါငါတို့အမကြီးဆိုရဘာလုပ်နေရတော့ဘယ်ဖွဲ့စည်းဖွဲ့စည်းထားပြီတော့ဘာအသင်းဖွဲ့တွေဖွဲ့စည်းတာချပြတယ်မှာကျွန်တော်ပြည်သူတွေတိတယ်မှာလေခုကအဲ့တောင်သားတွေကိုကျွန်တော်ကဘယ်တိုင်လို့တိုင်ရမှာမသိဘူးဘယ်တိုင်ရမှာလုံးကျုပ်တို့ကမကျင်နိုင်အမကြီးဆိုရဘယ်နေရာမှာရှိတာတော့ဟမ်ခါတော့လက်အောက်ကအမကြီးဖွဲ့စည်းတွေရဲ့လက်အောက်ကဟိုပီဒီအက်တွေပါလို့တာပြောတာကျုပ်တို့ကအဲ့ဒီကောင်လေးအခုလို့တရားမဝင်ဗောင်းမဝင်လုပ်နေတဲ့ကိစ္စတွေနဲ့ပတ်သက်ပြီးကျုပ်တို့ဘယ်သရောင်းစားကိုတိုင်ရမှာတော့ဘလို့တိုင်ရမှာတော့မင်းအောင်လိုင်ကိုသွားတိုင်ရမှာလားကျွန်တော်တို့ကဟမ်ကဝဲဆိုရအမကြီးကဝဲဆိုရဥယျာဉ်မုံကိုတိုင်ရမှာလားဘလို့တိုင်ရမှာတော့ပြောရမှာအောင်ဒီကောင်လေးကိုခင်ဗျားတို့တရားဝင်လောက်ပိုင်ငွေနေပေးထားလားကောက်ပိုင်ငွေနေပေးကောက်ကိုအဲ့လိုကောက်စားပိုင်ငွေနေပေးထားလားပေးထားရဆိုလေခင်ဗျားတို့တရားဝင်ထုတ်ပြန်လေပြောလေသူတို့လူငွေတွေအဲ့လိုမျိုးတို့ဖြတ်ပိုင်နေတာကောက်တာခင်ဗျားကစစ်ကြောင်းထိုးလာတဲ့ခါကျတော့ရှာလို့တော့မရဘူးအမျိုးသမီးကြီးတရားဆိုလို့ရှိရင်လှမ်းနဲ့ပြေးနဲ့ကျုပ်ရှေ့ရနေနော်ပေါ်တင်ဆဲတာအဲ့တော့သူတုံးလုံးသွားတဲ့စကလုံးလေးကတော့ကျုပ်ကတော့သဘောကျတယ်နှဝင်ချိုလို့တော့မဟုတ်ဘူးစောက်ချီးစားတယ်တဲ့
ဆောက်ဆန်ကြတော့အတကုံကောက်တယ်တောင်းနေတယ်တကယ်တကယ်ပထွေးတွေလာတော့ဘယ်သိနိုင်ကုန်ရောက်ကုန်မှမသိဘူးတဲ့ငါတို့ထက်ကိုဥအောင်ပြေးတာတဲ့ကဲလက်နဲ့ပြေးရဆစ်ဆောင်ရတဲ့အဖွားကြီးကဆဲသွားတာအဲ့တော့ခမည်းတော်ကပြည်သူအတွက်အလုံးလုံးနေတယ်အမှုကြီးဆိုရတရားဝင်ခမည်းတော်ကိုကောက်စားပိုင်ခွင့်နေပေးထားတယ်ဒါတွေလက်နဲ့ကြည့်ဖို့ဆိုတရားတရားကောက်တဲ့ပတ်စံနေဦးနော်အဲ့ပတ်စံတွေဘယ်သွားပို့လိုက်တာလဲဟင်ဘယ်ဘီယာတိုင်းနေဘယ်ဖာရန်နေကိုပို့လိုက်တာလဲစဉ်းစားလို့မရဘူးစဉ်းစားလားကျုပ်တနေကုန်သွားထိုင်ကြည့်တာနော်တရားထဲမဟုတ်ဘူးနော်အဲ့နေရာမှာကျုပ်ဆန်ငားရကြခဲ့တယ်နေ့စဉ်နေ့မြကျုပ်ကြည့်တယ်မိုးရတဲ့ရက်ပဲသူတို့မကောက်တာမိုးတအားရွာတဲ့ရက်ပဲရက်ပဲဒါမှမိုးဖိုးပဲကြတဲ့ရက်တွေဆိုရင်ကောက်တယ်နေတိုင်းကောက်တယ်နေတိုင်းညနေမနက်ခွန်းနာရက်နေကောက်တယ်ညနေ6နာရီခွဲမှနော်မြေမမှာမရှိပဲတဲ့စီရေကိုစီမံလို့ရလားဗျာတဲ့အဲ့တော့အမကြီးဆိုရအောင်မေးပါနော်ပြည်သူမျက်နှာမူတဲ့ဖွဲ့စည်းတွေကိုထောက်ခံရတယ်တဲ့ကိုအောင်ပြည်သူမျက်နှာမူတဲ့ဖွဲ့စည်းကိုကျွန်တော်တို့ထောက်ခံပါတယ်ခုနပြောတဲ့ကြည်ဖို့ရမ်းဖို့တတ်မှတ်ချက်မထားဘူးလူချင်းသလောက်လှူပါဆိုလို့ရှိရင်တို့တတ်မှတ်နှုန်း2000မကဘူး2000မဟုတ်ဘူး1000ဆိုရင်လည်းဟုတ်တယ်3000ဆိုရင်လည်းဟုတ်တယ်တို့လှူရဲတယ်ဒါပေမဲ့တို့စီးစိတ်တုံးနေနဲ့လာတဲ့ကိစ္စတွေကိုကျုပ်ကပြောနေတာနော်စီးစိတ်တုံးနေနဲ့လာတယ်အမကြီးကကွယ်အစိုးရဆိုရင်ကစီးတဲ့တုံးနေနဲ့ခေါင်းစဉ်နေနဲ့ဖြတ်ပိုင်းနေလာလို့မလို့ကျုပ်ကအံ့ဩသွားလို့အမကြီးဆိုရကတရားဝင်မြေပြင်မှာဒီလိုကောက်ဖို့အတွက်ဖွဲ့စည်းတွေထားထားပြီလားတို့ကောက်နေတာတော်တော်ကြာပြီနော်အဲ့တော့ပြည်သူအတွက်တကယ်အလုံးလုံးနေတဲ့ဖွဲ့စည်းတွေကိုကျုပ်တံမိုးထားတယ်လှူဖို့လဲဝင်မလို့ခုနပြောတဲ့ဒီလိုကောက်ခံကောက်ခံခွင့်ကအမကြီးဆိုရလက်မှတ်ကြီးဟိုဟာခေါင်းစဉ်ကြီးပါနေတယ်စီးစိတ်တုံးနေပါနေတယ်အမကြီးဆိုရအနေနဲ့ဒီလိုကောက်ခံခွင့်နေပြုတ်ထားတယ်ဆိုလို့ရှိရင်ပြည်သူကိုအတိပေးပါလို့ကျုပ်ကတက်ပြောတာနော်အမကြီးဆိုရကြီးမတိမှဆိုလို့ခုနလိုပေါ့အမကြီးဆိုရမှလောက်မှလှုပ်လှုပ်နေတဲ့တချို့လက်နက်တွေရောင်းစားတယ်ချို့မင်းမင်းကဝေးတက်ဖွဲ့တွေကိုလှူရမယ်ပေးကမယ်ပေးရမယ်ဟာတွေတကယ်တိုက်နေတိုက်ခိုက်နေတဲ့လူတွေကိုတရားဝင်တို့လောက်တို့သွင်းပြီးမှတင်တန်းနေပေးပြီးမှဒါတွေထုတ်ပေးရမယ့်ကိစ္စကိုမထုတ်ပေးမနဲ့တချို့လာဝယ်တဲ့ဖွဲ့စည်းတွေကိုပုတ်ကလေးကတကိုရေပေါ့နော်တို့ဟိုကိုပိုင်ဖွဲ့စည်းလေးနဲ့ဖွဲ့စည်းပြီးလက်နက်လူတွေဖွဲ့တွေကိုရောင်းစားတရားဝင်ရောင်းစားတာတွေပါလို့ပေါ့နော်ရောင်းစားနေတာတို့ပါလို့ပေါ့မောင်ကိုစိကနေရောင်းစားနေတာတို့ပါလို့ပေါ့အဲ့လိုတွေပေါ့အဲ့လိုလုံနေတဲ့အဖွဲ့တွေရှိနေတာကိုအမကြီးဆိုရကြီးမတိမှဆိုလို့ခုဟာလဲဟိုအမကြီးမြို့သားကကွယ်ဆိုရဆိုပြီးမှကောင်းနေနေနဲ့လာပြီးမှအမကြီးဆိုရကြီးမတိမှဆိုလို့ကျုပ်ကစေတနာနဲ့ပြောတာပါဗျနော်အဲ့ဒါလေးတွေမတိမှဆိုလို့ကျွန်တော်ကအဖြူသဘောနဲ့ပြောတာပါခင်ဗျပြောရတာပြောရတာလीနော်ကျွတ်တို့လည်းအမကြီးဆိုရကိုပြည်သူဆိုရကိုချစ်ပါတယ်ဒါပေမဲ့ကျွတ်တို့မုန်းတာအထဲမှာပါတယ်လောက်ကောင်နေကောင်းစင်အောက်ကကိုကျိုးရှာလှုပ်ရှားနေတဲ့ကောင်တွေကိုဇေကုဒမုန်းတာအဲ့ဒီကောင်တွေကိုပြောတာအဲ့လေကျုပ်တက်ပြောတာပါနော်အဲ့တော့ဘုန်းကတီထောင်လိုက်တဲ့အဖွဲ့ကိုကျုပ်သဘောကျတယ်ဘာလို့ဘုန်းကအဲ့လိုတီထောင်လိုက်တာလဲလူတိုင်းလူတိုင်းတချို့အဖြေထုတ်ပြီးမှကိုထင်ရကိုပြောနေတဲ့လူတွေကျုပ်ထင်မြင်ရတော့ကျုပ်တုံးတက်မှုကတော့ခင်ဗျားတို့ပြောပြပြီးသွားပြီအမကြီးဆိုရတဲ့မှာဆိုရလောက်မှာတချို့လှုပ်လို့နေတဲ့ကောင်းကြီးပိုင်းနေမှာတာဝန်ယူထားတဲ့သူတွေရဲ့လောက်ရက်တွေဒီလောက်ရက်တွေကိုမကြိုက်လို့သူတို့ရဲ့ကွန်ပိုင်းတွေကိုမကြိုက်လို့သူတို့ရဲ့မိန့်တွေကိုမကြိုက်လို့သူတို့လောက်ရက်တွေလွဲနေလို့ကိုယ်ခံယူချက်နဲ့ကိုယ်အဖွဲ့စည်းလေးနဲ့ကိုထူထောင်ပြီးမှဒီအကြမ်းဖက်အဖွဲ့ကိုအမြင့်ပြအောင်တိုက်မယ်ဆိုတဲ့ရည်ရွယ်ချက်နဲ့ဘုန်းကားကဒီလိုလှုပ်တာပါဒါပေမဲ့သူက MG အစိုးရကိုစန့်ကျင်တော်လှန်နေတယ်လားမတော်လှန်ပါဘူးတကယ်မြေပြင်တိုက်ခိုက်ရေးတပ်ဖွဲ့တွေအမကြီးဆိုရလက်အောက်ကဖွဲ့တွေအမကြီးဆိုရနဲ့လက်တွဲပြီးပူးပေါင်းလှုပ်ဆောင်နေတာပါသူ့ဖွဲ့စည်းနဲ့သူတို့လက်အောက်ကိုမဝင်သေးတာပဲရှိပါတယ်ဘာဖြစ်လို့မဝင်သေးတာလဲအမကြီးဆိုရလက်အောက်မဝင်သေးတာလဲဆိုတော့ချိတ်တော့ချိတ်ဆက်ပြီးအားလုံးလက်တွဲညီညီတိုက်ခိုက်နေတယ်ဒါပေမဲ့အဲ့ဒီလက်အောက်ကနေပြီးတော့တို့ပေးတဲ့အမင်းအောက်ကနေမလှုပ်ချင်ဘူးဘာလို့မလှုပ်ချင်တာတော့တချို့အာနာယူတွေတကူကောင်းသမားတွေခေါင်းစဉ်အောက်ကလှုပ်ရှားနေတဲ့ကောင်တွေစုံပြူးတွေမင်းအောင်လိုက်လို့လူမျိုးတွေအများကြီးပါနေလို့စေသူကပြောလိုက်မယ်နော်
အဲ့လိုလူမျိုးတွေပါနေလို့ဘုန်းကဓမ္မကာဘွေပြည်သူတက်မှာတော့ဗောနော်သူထောင်းလိုက်တာပါလေ MMD လာ M ပါလေသူကျွန်တော်တော့မေ့တော့ဆွမ်းနာကျွန်တော်ဖတ်လိုက်ရပါသေးရေနော်အဲ့တော့ခေါင်းငင်နေရလဲဓမ္မအမျိုးသားကာဘွေတက်မှာတော့ဗောဓမ္မလူပဲပြောပါတော့မယ်သူပြောတာတော့ကောင်းတယ်ကြောက်ကြိုက်တယ်အဲ့ဒီတော့လည်းပတ်သက်ပြီးဘုဒ္ဓမရိယပါလေသူပြောသွားရည်လည်းရှိတယ်ကြောက်ကောင်းနဲ့မှ share ထားပါတယ်ဗောနော်ပြည်သူအတွက်နိုင်ငံအတွက်ကိုကျုံးမဖတ်ပဲလောက်တဲ့လူမှုအဖွဲ့အစည်းတွေနိုင်ငံခေါင်းဆောင်တွေကာကွယ်ရေးခေါင်းဆောင်တွေကိုပဲကျုပ်တို့ပြည်သူလူထုတိုင်းကဘလို့ရှိတာပါသိချာပြောမယ်နော်အဲ့လိုလူမျိုးတွေကိုပဲကျုပ်တို့ပြည်သူလူလိုရှိတာကိုကျိုးရှာမျက်ထုတ်တဲ့ကောင်တွေကိုကျုပ်တို့ပြည်သူတွေချီးထက်ရွံ့ပါတယ်အမကြီးဆိုရစီစစ်ပါမြေပြင်ကာကွယ်ရေးတပ်ဖွဲ့တွေကိုလုံနေတဲ့အလုပ်ဒီကိုကိုကျိုးအတွက်လားပြည်သူအကျိုးအတွက်လားနိုင်ငံအကျိုးအတွက်လားကိုကကိုတေချာစဉ်းစားပါနော်အဲ့လိုကိုကျိုးရှာသွေးဆိုးဖောက်ကောင်နေရှိနေသမျှကာလပတ်လုံးကတော့စစ်မှန်တဲ့တော်လိုင်းရေးသမားတွေကတော့ဘယ်သူနဲ့မှပူးပေါင်းမှာမဟုတ်ဘူးဒါပေမဲ့စကပုံလေးတစ်ခုပေါ့ဗျာနော်ကျွန်တော်ပြောပြလိုက်ပါဦးမယ်ကျွန်တော်အားလုံးဟာမောင်ဖြူမောင်နီမောင်ဝါမောင်ပြတကယ်ချင်း9ယောက်ရှိမယ်ကျွန်တော်ယူရချက်ဒီဘာလဲစစ်အာဏာရှင်ကိုမြင်းပြတ်တိုက်ထုတ်ဖို့မောင်ဖြူလည်းစစ်အာဏာရှင်ကိုမုန်းတယ်မြင်းပြတ်တိုက်မယ်မောင်နီလည်းစစ်အာဏာရှင်ကိုမုန်းတယ်မြင်းပြတ်တိုက်မယ်မောင်ဝါလည်းမုန်းတယ်ကျွန်တော်လည်းမုန်းတယ်အဲ့တော့စစ်အာဏာရှင်အမြင်းပြတ်ဖြုတ်ချရေးတိုက်ပွဲတွေမှာကျွန်တော်တို့အားလုံးလက်တွဲလို့ရတယ်ဘာကြောင့်လဲယူရချက်ချင်းတူလို့ရင်ပတ်ချင်းတူလို့အဲ့လက်တွဲထားပြီအဲ့ဒီထဲမှာကျွန်တော်တို့အကြိုက်ကလေးတွေကကွဲလွဲတာလေးတွေရှိမယ်နော်ဒီအကြိုက်ကလေးတွေကွဲလွဲနေတာနဲ့ပတ်သက်ပြီးမှတယောက်နဲ့တယောက်နားလည်မှုရှိရှိထိတ်ဆက်မှုလေးတွေနဲ့ကျွန်တော်တို့သွားမယ်ဆိုလို့ရှိရင်ဒီတော်လိုင်းမှာအွန်လိုင်းစရာအကြောင်းမရှိဘူးโอเคအဲ့တော့အရင်တော့ကျွန်တော်တို့တကယ်ချင်း9ယောက်ရှိခဲ့ပါတယ်ရှိခဲ့တဲ့အချိန်မှာကျွန်တော်တို့တကယ်ချင်း9ယောက်စလုံးဟာလက်ဖက်ရည်တိတ်ကြိုက်ပါတယ်နော်အယိုးရှင်ဆုံးနဲ့အလွယ်ကူဆုံးကျွန်တော်ဥပမာလေးချပြပါမယ်ကျောင်းတကယ်ချင်း9ယောက်စလုံးကလက်ဖက်ရည်ကြိုက်တယ်ဘာဆိုတော့အဲ့တော့ကျွန်တော်တို့ဘာလုပ်မလဲလက်ဖက်ရည်ဆိုင်သွားမယ်လက်ဖက်ရည်ကြိုက်တယ်ရွေးချက်ချင်းတူတယ်တူတဲ့အတွက်ကျွန်တော်တို့တကယ်ချင်း9ယောက်လက်တွဲထားတယ်အဲ့တော့လက်ဖက်ရည်ဆိုင်ကိုအထူးထူသွားတယ်ဘာဆိုတော့ရွေးချက်တူတာကိုလက်ဖက်ရည်တောက်ချင်းနဲ့ရွေးချက်နဲ့လက်ဖက်ရည်ကြိုက်တဲ့ရွေးချက်တူတာကိုတူတဲ့အတွက်ကျွန်တော်တို့တကယ်ချင်း9ယောက်လက်တွဲထားတယ်လက်တွဲပြီးသွားကြတယ်လက်ဖက်ရည်ဆိုင်ရောက်တဲ့နေရာမှာမတူတာလေးတွေရှိသွားပြီ။ तू ကချိုစင်းကြိုက်တယ်။ကျွန်တော်ကပေါ့စင်းကြိုက်တယ်။ तू ကဖန်ချိုကြိုက်တယ်နော်။ तू ကပေါ့စင်းပေါ့ရပေါ့ခါကြိုက်မယ်။အဲ့လိုအကြိုက်ကလေးတွေကွဲလွဲတာလေးတွေရှိတယ်။အဲ့ဒီဘက်ကျွန်တော်တို့တကယ်ချင်းချင်းချင်းရံဖြစ်သလား။မဖြစ်ပါဘူး။ तू ကြိုက်တဲ့ဟာကိုကိုကလည်းနားလည်းနှစ်သိမ့်ပေးနိုင်မယ်။နားလည်းနှစ်သက်ပေးရမယ်။ဒါဆိုကိုတောက်တဲ့ဟာပေါ့စင်းကိုချိုးစိန်ကမလိုက်မတော့လို့ဆိုပြီးမှကျွန်တော်တို့အမြင်မကြည်စရာအကြောင်းမရှိဘူး तू ကြိုက်တာ तू တောက်တာတောက်ပါဘ ᱹ ဓုအတွက်မှအန္တရာယ်မဖြစ်ဘူးဒါဆိုလက်ဖက်ရည်ကြိုက်နေရတဲ့ရွယ်ချက်တောက်ဖို့ရွယ်ချက်ကျွန်တော်တို့တူရွယ်ချက်တူလို့မလို့လက်တွဲထားကြတာလေအကြိုက်ကလေးတွေကွဲလွဲတာလည်းရှိမယ်အဲ့တော့တချို့တချို့သောမိဘကာကွယ်ရေးတပ်ဖွဲ့တွေမှလည်းစစ်အာဏာရှင်ကိုတော်လှန်ဖို့အမြင့်ဖြတ်ဖြုတ်ချဖို့အတွက်ရွယ်ချက်တူလို့တော်လှန်ရင်မိဘကာကွယ်ရေးတပ်ဖွဲ့တွေလက်တွဲထားကြတယ်ဒီထဲမှာကျွန်တော်တို့အကြိုက်ကလေးတွေကမတူဘာမတူဘူးလေအမကြီးဆိုးရဘိုင်းထဲမှာတချို့လောက်ကောင်တွေကိုမကြိုက်တဲ့မြေပြင်တိုက်ခိုက်ရေးအဖွဲ့တွေရှိတယ်မကြိုက်လို့မလို့အမကြီးဆိုးရအမိန့်ကိုတော့ကျွန်တော်တို့စန့်ကျင်သလားမစန့်ကျင်ပါဘူးလက်တွဲချိတ်ဆက်ထားတယ်အဲ့ထဲမှာပါဝင်နေတဲ့လောက်တွေကိုမကြိုက်လို့ကျွန်တော်တို့ကကိုနီးကိုဟန်နဲ့ကိုနီးစနစ်နဲ့ကိုတိုက်နေကြတဲ့သူတွေပါဒါလေးတွေကိုအမကြီးဆိုးရတိဖို့ပါပြည်သူလူထုတိဖို့ပါနော်အဲ့တော့ဘုန်းကတစင်ထောင်တာလည်းမဟုတ်ပါဘူးစင်တိုင်ဆိုးရထောင်တာလည်းမဟုတ်ပါဘူးဒါလေးတချို့ချီးပရိနေတွေးနေတဲ့ကောင်တွေအဲ့တော့ပြပနေပြီးတော့အလူခံစားစားနေတဲ့မျိုးရအောင်သိန်းတို့ကြက်ကြက်တတိထားပါနော်ဒီသရောင်းသားတွေနောက်ထပ်ပေါက်ကြရတွေရှောက်ပြီးပြောလာမယ်ဆိုလို့ရှိရင်ဒီကမြေပြင်လက်တွေ့အလုံးလုံးနေတဲ့သူတွေနော်ကျောက်တို့ကဆော်မှာအာမနာဘူးအဲ့တော့တချို့တချို့တော့အဖွဲ့အစည်းတွေကတော့အားနိုင်အားမယ်ဇေသူရကတော့အားနာမှာမဟုတ်ဘူးဘယ်သရောင်းသားကမှလည်းရှောက်ပြမဆိုင်ဘူးနော်ဘယ်မင်းမစစ်ဖားမစစ်ကိုမှလည်းတိတ်က
进的嘛没户，毛大楼来呢，比较稳稳溜呀。哎，对，明明搞过一回，把干的比较谁都在心里面。当然啥的，那个伢的路看啥，我帮说过就啥的嘛。明天路把带我们的呢，喏，明明搞过一回，把干的比较搞过比较熟面，俺们的伢都比较熟面，谁都在心里的，喏。哎，明明是怕不起的，理他呢吧？哎，罗俺们就搞过一收押金，比如收押金。他们都他妈把你的老公牛，他们都过来试试源头吧。哎，罗走路的，到了一段。没必要大夫到了你的妈的几月前都都来对他吧的啊在个里面都来爬上来说的皮肤 MG 说一下去下南巴西老人们就能来给我送特别的喏阿龙们你给我忙的妈的今天的情况就能都过来没情况吧阿龙西龙没情况今天的情况你比如我看看的段你看人家是大是的不喏过来那么现在是大是的啊你比如我要过妈的对吧这样的这时候就在地大里面这样的是讲土里的哈里的，比如说天呢，内啥街啥是哪里吧？喏，哪里的地方就能表白表给别人？还有，悄悄的院里嘛，比如说天里呢，楼下来办你了吧？这个是咱们干的呀，你比如要工完毕，都说你比如有我们家的边看了没？说了地里多，你比如六月三呢要施工完毕，说的张磊，地内没有人的阿那有收呀，没有人的。楼也得的，这片这片呢，加乡人加乡人，不过要你要你的，那时候都没来呢。等下我话呢，他们跟那那屁股么家跟，要死了嘛屁巴的，挨到鼻头噜噜的，就都靠在鼻头的。喏，今朝路啊，今朝面试去嘛面呢，今朝不是么感冒喏，挨到面面嘛多了，楼下呢也得着，今朝路面完成的面对你了吧？鼻头偶尔时阵你来么见到吧？喏，他们见到吧？我说以后干嘛？都靠在当前边的呀嘞，喏，我明明是发明说的呀。相当密码别看你的段，大概没得啥人都留了，起码没得送你吧嘞。哎，段嘞，叫做没事情嘞，谁没搞好吧？哎，段天天的吃嘛，没有人也留下的，慢干没输赢，都这样都留的吧，偷看到没？喏，都这样都留的，过来我准备下的心里边嘛，偷看到不？都说留下的慢的苗果，偷偷几遍，第八个，比如露露是搞外头会，明明搞外头会的是全部那边说的呀。地头上啥的不老当，特别那位来说了个，就是说编辑啊，他多久用的第六页吧嘞？喏，挨到龙啊，群里面看到，挨到后面是他们是亏油啊，古白边没来着么第五页，喏，白边没来着么第六，啊，古说路线八路的嘞，水木山好呢，喏，哦，就是说水井着急不过水涨七龙啊，喏，这都挨龙啊不，挨不过我不能再带兵嘛，买年米喽。我不要上路来路，七边六边的，啊，古这个，我这出尼亚的嘛，旁阿爹的少兵嘛，爱尼亚的嘛，爱七边六边的，我等那背他的，喏，啊，路等那背兵嘛，龙江有土鸡大的呢，少尼亚的，七年没有，要是你把皮出来讲了，这是个表格表子，挨到皮都噜噜一，叫做哪个班那样没味道吧？挨到叫做对面他的皮都说呀 ，MG 说呀，这个，我老讲那个喏 ，MG 说呀，等一下四十兵嘛，拍头那样喏。就是什么呢？南阳某，就是比图的呢，比图说呀，那段你断了呀了不？俺老妈没好快，没好快呢，地段多老多老呢，喏，我要叫要十段里面，收了些喏，就是比图的呀咯，哪个表不拉那么丢喏？过去啥子买呢？十段里喏，就是哪个面表不拉那么丢？就是大理的咯，就是表姐嘛的，啊，光龙龙总咯，就是铺没差的吧？拿着考古就是带的带干啥的呢？就是他们都差别吧没？就比图流一。没地点嘞，比都噜噜伊，喏，这车没有买那边嘛，啥老大了，啥来到来呢？我喏，谁要么别赔呢？我喏，天天来我个边边，哎呀嘞，那边嘛，毛鸡来，蓝鸡来，弄你的包裹的，比如过天呀，过没吃饭你的旅游，谁都着，来对家家带点套餐的，别赔吧没，比都用别赔嘛吧，喏，挨着阿龙没，阿门给吧呢，喏，这车银白钱没丢喽，带啥没没丢喽，价钱没丢喽。他跑到过来买多的新的，过来那买的，挨着谁都在烧给我们晒包，乱下来没洗包，喏，谁都在明天讲，对的，洗我洗单面，买单表别的吧，喏，买我代表了吧，挨着就那些东西晒那买的，喏，挨着来谁都在龙啊烧给我们晒包，给阿龙没？今朝七天雷达的，今朝七天雷达的，没法比的呢，你给我忙着买阿龙，把他们都留没都你给我忙着买阿龙，单单你给我忙着买阿龙。谁一千多年过一千八年的，嘛别种嘞，别种嘛这路，就那谁都他妈收藏不来吧嘞，就那边哪个宝贝，俺们这伢呢，到底的差别比嘛，
ပြည်သူလူထုသိအောင်ပြောဆိုဖို့ကျွန်တော်ပြန်လာခဲ့ပါဦးမယ်အားလုံးကျွန်တော်လေးစားတန်ဖိုးထားချစ်ခင်ပါတယ်เนาะအားလုံး goodbye